မင်္ဂလာညချမ်းပါရှင်2022ခုနှစ်ဖေဖော်ဝါရီလ29ရက်တနင်္လာနေ့ညပိုင်း RFA ရုပ်မြင်သံကြားအစီအစဉ်တွေကိုအမေရိကန်ပြည်ထောင်စုဝါရှင်တန် DC မြို့တော်ကနေစတင်ထုတ်လွှင့်နေပါပြီကျွန်မကခင်ခင်ဤပါမင်္ဂလာညချမ်းပါခင်ဗျာကျွန်တော်ဝင်းနိုင်ပါ RFA ပရိသတ်များရှင်လန်းချမ်းမြေ့ကြပါလေလားကျွန်တော်တို့အစီအစဉ်တွေကိုမြန်မာစံတော်ချိန်ည8နာရီခွဲကနေ9နာရီထိတင်ဆက်မှာဖြစ်ပါတယ်ဟုတ်ကဲ့ကိုဝင်းနိုင်ရေဒီကနေ့အတွက်ထူးခြားတဲ့သတင်းတွေကိုအရင်ဆုံးတင်ပြကြရအောင်ရှင်ဟုတ်ကဲ့ခင်ဗျာမြို့သားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ရဲ့မဲဆွယ်စည်းရုံးရေးခီးစဉ်တွေနဲ့ပတ်သက်ပြီး NLD ဘိုလ်လုံမှုဆောင်အဖွဲ့အစည်းအဝေးကိုရွှေကုန်းတိုင်း NLD ရုံးချုပ်မှာဒီကနေ့ကျင်းပခဲ့ပါတယ်။ဒီအစည်းအဝေးကိုပါတီဥက္ကဋ္ဌဒေါအောင်ဆန်းစုကြည်တက်ရောက်ပြီးပြီးခဲ့တဲ့မဲဆွယ်စည်းရုံးရေးခီးစဉ်တွေကိုပြန်လည်သုံးသပ်ဆွေးနွေးခဲ့တယ်လို့ရှစ်ခီးစဉ်တွေအတွက်လည်းဆွေးနွေးခဲ့ကြတယ်လို့သိရပါတယ်။ဒါအပြင်ပါတီဝင်အသစ်တိုးချဲ့ဖွဲ့စည်းရေးကိစ္စတွေနဲ့ပတ်သက်ပြီးတော့လည်းဆွေးနွေးခဲ့ကြကြောင်း NLD ပါတီရဲ့ပြန်ကြားရေးတာဝန်ခံဦးအောင်ကျိုင်းကပြောပါတယ်။အဖွဲ့ဝင်ဖြစ်တဲ့ပါတီဝင်6လတွေကိုတပြေလုံးနှံဖြန့်ထားတာတော်ရင်5သိန်းနီးပါးရှိပါပြီ။အခုလည်းပဲပါတီဝင်6လတွေအနေရီကထပ်ပြီးတော့လူသေးတယ်လို့ထပ်ပြီးတော့တောင်းနေကြပဲဖြစ်ပါလေ။အဲဒါပေမဲ့ကျွန်တော်တို့စီကိုပါတီဝင်6လတွေဒီမျိုးနယ်တွေနဲ့တိုင်းနေရကျွန်တော်တို့ပြန်ပေးပမာဏကတော့နည်းနည်းနှီးနေပါလေခင်ဗျ။အဲဒီကိစ္စကိုဘယ်လိုစီစီကြကြနဲ့ဘယ်လိုမမကန်ဘယ်လိုအမြန်ဆုံးပြန်ပို့ရမယ်ဆိုတာကိုအပြင်နယ်တိုင်းမျိုးနယ်အားလုံးကိုဒီကနေ့ဘိုးကနေပြီးတော့ညွှန်ကြားချက်ထုတ်လိုက်တယ်။ NLD ပါတီဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ဟာလာမယ့် match လ10ရက်နေ့မှာရှမ်းပြည်တောင်ပိုင်းကလောမြို့နဲ့အောင်ပန်းမြို့ match လ3ရက်နေ့မှာမန္တလေး4ရက်နေ့မှာစကိုင်း9ရက်နေ့မှာမန္တလေးတိုင်းအတွင်းကတတဲဦးနထိုးကြီးမိထီလာနဲ့နေပြည်တော်ကိုတွားရောက်မှာဖြစ်ပါတယ်။ဒီကနေ့စီဝေးမှာပဲရွေးကောက်ပွဲအောင်နိုင်ရေးလုပ်ငန်းစဉ်တွေဆွေးနွေးဖို့အတွက်ဂျားပြတ်ရွေးကောက်ပွဲဝင်မဲ့ကိုစလဲလောင်း48ဦးနဲ့ NLD ပါတီဘိုးအောင်နိုင်ရေးအဖွဲ့တို့မတ်လ10ရက်နေ့မှာတွေ့ဆုံဆွေးနွေးဖို့ညွှန်ကြားချက်ထုတ်ပြန်လိုက်တယ်လို့လည်းသိရပါတယ်ရှင်။မြို့သားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ဟာရန်ကုန်တိုင်းသုံးကွာမြို့နယ်ကိုမနေ့ကညနေပိုင်းမှာရောက်ရှိသွားပြီးသုံးကွာမြို့နယ်မဲဆန္ဒတိုင်းကနေဝင်ရောက်ရှင်ပြိုင်မဲ့NLD ပါတီလွတ်တော်ကိုယ်စားလှယ်လောင်းဒေါ်စုစုနဲ့အတွက်မဲဆွယ်စည်းရုံးဟောပြောခဲ့ပါတယ်။အားလုံးကအတီးတီးကို့မှာတာဝန်ရှိတယ်ဆိုတာကိုနားလည်ဖို့လိုတယ်။လူငယ်တွေမှာလည်းတာဝန်ရှိတယ်နော်။ကို့ဘဝကိုကိုထူထောင်ရမှာကို့ဘဝကိုကိုရှောက်လှမ်းသွားရမှာကိုလူကြောင့်ဒီလူကြောင့်မဖြစ်မြောက်ချာလို့ပြောပေမယ့်နောက်ဆုံးကျတော့ခံပါခံရတာပြည်သူတွေအနေနဲ့မိမိတို့ရဲ့လွတ်လပ်စွာမဲပေးပိုင်ခွင့်ကိုအပြည့်အဝအလေးထားဖို့လိုကြောင်းနဲ့ဒီအခွင့်အရေးဟာရှားပါးတဲ့အခွင့်အရေးဖြစ်တာကြောင့်မိမိတို့ရဲ့မဲတပြားကိုအလဟတ်တမဖြစ်စေလိုကြောင်းဒေါအောင်ဆန်းစုကြည်ကပြောပါတယ်။လာမယ့်ဧပြီလ1ရက်ဂျားပြတ်ရွေးကောက်ပွဲဟာလစ်လတ်နေရာ48နေရာသာရှိတယ်ဆိုပေမဲ့အရေးကြီးတဲ့ရွေးကောက်ပွဲဖြစ်ကြောင်း NLD ပါတီအနေနဲ့ပြည်သူအကျိုးကိုထမ်းဆောင်ခွင့်ရဖို့အတွက်နေရာအလုံးမှာအနိုင်ရအောင်ကြိုးပမ်းသွားမယ်အကြောင်းလဲဒေါအောင်ဆန်းစုကြည်ကပြောပါတယ်။ဒါအပြင်သုံးကွာမြို့နယ်မှာဝင်ရောက်ရှင်ပြိုင်မဲ့တခြားပါတီတစ်ခုခုကချိန်ချောက်တာဖြစ်စေမဲဆွဲတာဖြစ်စေရှိလာရင်အကြောက်တရားမထားကြဘူးလဲမှာကြားခဲ့ပါတယ်။NLD ပါတီလွတ်တော်ကိုယ်စားလှယ်လောင်းအဖြစ်ရှင်ပြိုင်မဲ့ဒေါ်စုစုလေဟာ NLD ပါတီအတွင်းမှုတူဦးဖြစ်တဲ့ကွယ်လွန်သူဦးလွင်ရဲ့သမီးဖြစ်ပြီးပညာရေးဆရာကျွမ်းကျင်သူတူဦးလည်းဖြစ်ပါတယ်ခင်ဗျာ။ကိုမင်းကိုနိုင်ကိုကိုကြီးကိုမြအေးနဲ့ကိုချင်းမီပါဝင်88မျိုးဆက်ចောင်းသားခေါင်းဆောင်များအဖွဲ့ဟာဒီကနေ့မန္တလေးမြို့ဖုံးတော်ကြီးចောင်းတွေကဆရာတော်တွေတန်ခါတော်တွေကိုတွားရောက်ဖူးမြော်ခဲ့ကြကြောင်းသိရပါတယ်။88မျိုးဆက်ចောင်းသားခေါင်းဆောင်များအဖွဲ့ဟာမနေ့ညကမြင်းကျယ်မြို့ကပြန်ရောက်လာပြီးတဲ့နောက်ဒီကနေ့မနေ့မှာဖះကြီးကိုဖူးမြော်ပြီးမန္တလေးဈေးကျုံနဲ့လူရှင်တော်ဥပပါလေးအိမ်မှာလူလူနဲ့မိတ်ဆက်စကားတွေပြောကြခဲ့ကြောင်းအဲ့ဒီနောက်မြောက်ရီကျောင်းတိုက်ဆရာတော်ကိုသင်ခန်းကပ်လူခဲ့ကြပြီးတဲ့နောက်ဘဝအလင်းဆရာတော်ရဲ့ပညာဌာနစုပေးပွဲကိုတက်ရောက်ခဲ့ကြကြောင်းသိရပါတယ်။မန္တလေးလူလူရဲ့ကြိုးစိုးနှုတ်ဆက်ပုံဟာ88မျိုးဆက်ကျောင်းသားခေါင်းဆောင်တွေအတွက်အားအသင့်ဝမ်းသာစရာဖြစ်ရပါတယ်လို့ကိုကိုကြီးကပြောပါတယ်။လူလူရဲ့ဝါသားတကာကျိုးစိုးတုတ်ဆက်ကြတဲ့ပုံကဟိုကျွန်တော်တို့ကိုယ်တိုင်ကိုအားအသင့်လောက်အောင်ပါပဲဒီမန္တလေးလူလူကလည်းမြို့ကန်လူလူကတကယ်ကိုအင်တိုင်းအားတိုင်းဟိုစိုက်ကယ်တွေကားတွေအခုဒီနေ့ဆိုလို့ရှိရင်ကျွန်တော်တို့ဈေးယူတဲ့ဝင်တော်လဲဈေးကျူအကုန်လုံးပေါ့ဈေးသူဈေးသားတွေအားလုံးကနေပြီးတော့ကျိုးစိုးနှုတ်ဆက်ကြတာသူတို့ကိုလည်းဒါဟိုမဟုတ်ဘူးဘော်ဒီစပီကာနဲ့အားလုံးကိုပဲကျေးဇူးတင်စကားဈေးယူအကုန်ပြုတဲ့အမှားစကားတွေလဲဒါမင်းကိုယ်နိုင်ကနေပြီးတော့ပြောကြားခဲ့ပါတယ်88မျိုးဆက်ចောင်းသားကောင်းဆောင်တွေဟာမင်းနေ့ကတောင်သားမြင်းကျန်နဲ့ရမဲသိမ်းမြို့တွေကိုတွားရောက်ခဲ့ကြပါတယ်။ရွှေညဝါဆရာတော်တီထားကိုးကွယ်တဲ့ရမဲသိမ်းမြို့ကရွှေဖျားထီတော်တင်ပွဲကိုတွားရောက်ခဲ့ကြပါတယ်ရှင်။နေပြည်တော်ဇဘူတိရီနဲ့ပုပ္ပတိရီမြို့နယ်တွေအတွက်စိတ်နှံတုံကြေးရွာမှာဖွင့်လှစ်ထားတဲ့ NLD ပါတီရုံးကမြေဆိုင်ဆိုင်းဘုတ်ကိုအမည်မသိလူတွေကဖေဖော်ဝါရီလ25ရက်နေ့အာယုံတက်အချိန်မှာလာရောက်ဖျက်ဆီးသွားကြောင်းသိရပါတယ်။
Nebiromakulo, Enari Simbo, Piersi Kara, Dudia Jamia Pibido, Zabudiri Mune, Enari Ludo, Kuzle Lampi, Wenyao Shimbi Me, Dosana Minga, RFI Gubiovare. In the Saline, Net, the Nine, the Nijama, Cybo Good, Tony Niala, so Kiro, Dine, Pikan, and the Nina, Asian, your Tobiki, Cybo dear, and the Liniala, so Gemia, Diare. Tomorrow, I will look at Abu Dagaro, not change him, you know. ဒီတီတီလေးမျိုးနဲ့မှာမျိုးနဲ့တစ်မျိုးနဲ့မှာလည်းတစ်ခါလောက်ခံရခဲ့ဘူးပါတယ်သူငယ်တော်နှစ်ပတ်ကပါအန်အယ်ဒီဆိုင်ဘုတ်ဖြည့်စည်သူဘယ်သူဘဝဆိုတာအတိအကျမသိရသေးပေမဲ့လောလောဆယ်ပုပ္ပါတီတီရေစကန်နဲ့ရွေးကောက်ပွဲကော်မရှင်အစဉ်စဉ်ကိုတိုင်ကြားထားကြောင်းဒေါ်စနာမင်းကပြောပါတယ်ခင်ဗျာတိုင်းရင်းသားလက်နက်ကိုင်အဖွဲ့တစ်ဖွဲ့ဖြစ်တဲ့မွန်ပြည်တပ်ပါတီ NMSP နဲ့မြမဆိုရသာအပြစ်ခတ်ရစရေးသဘောတူညီချက်တရက်ကိုလက်မှတ်ရေးထိုးခဲ့ကြတာပါအခုလိုအောင်မြင်မှုအတွက်အားရဝမ်းတာဖြစ်ရပါတယ်လို့မြမငင်းငယ်ရေးအဖွဲ့ခေါင်းဆောင်ဝင်းကြီးဦးအောင်မင်းက RFA ကိုပြောပါတယ်ဒါပြင်ဝင်းကြီးဦးအောင်မင်းကမြမနိုင်ငံရဲ့ရှေ့အလားအလာကောင်းမွန်တိုးတက်ပြီးပြည်သူတွေရဲ့လူအင်ဆန္ဒတွေပြည့်ဝမယ်လို့သူယုံကြည်ကြောင်းလဲပြောပါတယ် ဒီသဘောတူညီချက်အရမြမအစိုးရနဲ့မွန်ပြည်တပ်ပါတီအကြားနိုင်ငံရေးအရအတွက်ဆုံဆွေးနွေးပွဲတွေကိုလေးဆယ့်ငါးရက်အတွင်းကျင်းပမယ်လို့သိရပါတယ်။လိုင်းသားရဆက်မှုဆောင်အမှတ်3တိုင်ဖနက်ဆက်ရုံကဆန္ဒပြလို့သမားတွေနဲ့ဥပဒေကြိုးဆောင်ရှင်းနေရဒီကနေ့ရန်ကုန်မြို့တော်ဝင်နေ့စီခန်းမှာဒသင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။အလို့သမားတွေရဲ့ဥပဒေအရအကြံပေးဥဖို့ဖြူပါဝင်ရှင်းနေတချို့န
လောဒမားရပိုင်ခွင့်တွေကိုကိုစားပြုတောင်းဆိုပေးမယ်လောဒမားတတ်မှတ်ကဖွဲ့စည်းရေးလိုအပ်ချက်အကြောင်းတွေကိုဒီကနေ့သတင်းစာရှင်းလင်းပွဲမှာရှင်းပြခဲ့ကြတယ်လို့သိရပါတယ်တိုင်းဆက်ယုံလောဒမားထောင်ရှိရာကျော်ဟာဖေဖော်ဝါရီလ6ရက်နေ့ကလေးကအလုံမစင်းပဲဆက်ယုံရှိမှာစုဝေးပြီးနှစ်ပတ်ကြာဆန္ဒပြခဲ့ကြပါတယ်တနအီလောက်ခတရား50နဲ့ရမန်ကြီး1200တိတိုးပေးဖို့လောဒမားတွေရဲ့တောင်းဆိုချက်ကိ
ထိုင်းဆိုရကမြန်မာဆိုရကိုတန်တမန်ရေးအရပံ့ပိုးကူညီသွားမဲ့အကြောင်းဆွစ်ဇာလန်နိုင်ငံဂျနီဗာမြို့မှာကျင်းပနေတဲ့ကုလသမဂ္ဂလူခွင့်ရေးကောင်စီညီလာခံမှာထိုင်းနိုင်ငံသားရေးဝန်ကြီးကဒီကနေ့ပြောလိုက်ပါတယ်။ကုလသမဂ္ဂလူခွင့်ရေးကောင်စီ UNHRC ရဲ့စကိုးချိန်မြောက်ညီလာခံကိုထိုင်းနိုင်ငံသားရေးဝန်ကြီးဆူရာပွန်တက်ရောက်နေတာဖြစ်ပါတယ်။မြန်မာဆိုရတဲ့လက်ထက်မှာနိုင်ငံရေးပြုတ်ပြင်ပြောင်းလဲမှုတွေတိုးတက်နေပြီဖြစ်တဲ့အတွက်ကုလသမဂ္ဂလူခွင့်ရေးကောင်စီထိပ်သီးနိုင်ငံများအစည်းအဝေးတွေမှာထိုင်းဆိုရအနေနဲ့ အပြုသဘောဆောင်တဲ့ဆုံးဖြတ်ချက်တွေဖြစ်လာဖို့ပံ့ပိုးပေးသွားမယ်လို့ပြောလိုက်တာပါ။ကုလသမဂ္ဂလူခွင့်ရေးကောင်စီကမြန်မာနိုင်ငံဆိုင်ရာဆုံးဖြတ်ချက်တွေချမှတ်တဲ့အခါမှာ EU ဥရောပသမဂ္ဂကဥဆောင်ဆုံးဖြတ်တာဖြစ်တဲ့အတွက်EUကိုယ်စားလှယ်တွေနဲ့အဓိကထားဆွေးနွေးသွားမယ်လို့ထိုင်းနိုင်ငံသားရေးဝန်ကြီးဆူရာပေါင်းကပြောပါတယ်။ဒီညအတွက်သတင်းကဏ္ဍကိုဒီညနဲ့ရန်နာခွင့်ပြုပါ။RFA ကိုကြည့်ရှု အားပေးကြတဲ့အတွက်ကျေးဇူးအထူးတင်ပါတယ်။ကျွန်တော်တို့မကြခင်မိနစ်ပိုင်းအတွင်းမှာပဲသတင်းဆောင်မတွေကိုဆက်လက်တင်ပြမှာဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ရှင်။ကျမတို့ RFA အားဖြင့်ရုံးမြင့်တညာအစီအစဉ်တွေကိုဆက်ပြီးကြည့်ရှုနေရတာဖြစ်ပါတယ်။မခင်ရေးအခုတော့ကျွန်တော်တို့တွေ့ဆုံမေးမြန်းကန်းတွေသတင်းတင်ပြချက်တွေကိုမိတ်ဆက်ပေးအောင်လားခင်ဗျာ။ကောင်းပါပြီရှင်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ဟာပါတီစည်းရုံးရေးခီးစဉ်အဖြစ်ရန်ကုန်တိုင်းသုံးခွာမြို့နယ်ကိုမနေ့ကတွားရောက်ခဲ့ပါတယ်။အပြည့်စုံကိုကျွန်မတို့ဖွယ
ီးစဉ်အဖြစ်ရန်ကုန်တိုင်းသုံးဝမြို့ကိုမနေ့ကသွားခဲ့ပါတယ်။ဒေါ်ဆန်းစုကြည်ရဲ့ခရီးစဉ်ကိုလူလူကရန်ကုန်တာကိတမြို့နယ်ကစပြီးသုံးခွာရောက်တဲ့အထိလမ်းတစ်လျှောက်ကြိုဆိုခဲ့ကြတာပါ။လမ်းတစ်လျှောက်မှာကြိုဆိုကြတဲ့သူတွေကဒေါ်အောင်ဆန်းစုကြည်ရဲ့ဓာတ်ပုံတွေ
NLD အလန်ဒီအလန်တွေကိုကိုင်းဆောင်ပြီးကျူဆူခဲ့တာပါ။ဒေါ်ဆန်းစုကြည်ရဲ့လူရုဟောပြောဝဲကိုတော့သုံးကွမြို့နယ်ရင်းနောင်အာကစားခွင်းနာကလေခွင်းထဲမှာကျင်းပခဲ့ပါတယ်။အဲ့ဒီဟောပြောဝဲမှာဒေါ်ဆန်းစုကြည်ကလူရုထောက်ခံမှုမရဘဲနဲ့နိုင်ငံရေးလှုပ်လို့မရဘူးလို့လည်းပြောပါတယ်။ အဲ့တော့အားလုံးကလူကြီးတွေမှာလည်းတာဝန်ရှိတယ်လူကြီးတွေကကိုပြုစုပြောထောင်ရမယ်သူတွေပေါ်မှာလည်းတာဝန်ရှိတယ်လူကြီးလူငယ်လူလာမကြွေးအားလုံးဟာငါတို့ဟာတာဝန်ကိုထမ်းဆောင်နေတဲ့လူတွေဆိုတဲ့စိတ်ဓာတ်ရှိအောင်နိုင်ငံရေးပါတီဆိုပြီးတော့နိုင်ငံရေးလုပ်နေတဲ့ပုဂ္ဂိုလ်ဆိုပြီးတော့ပြည်သူရဲ့ထောက်ခံမှုမလိုဘူးဆိုလို့ရှိရင်ဒီလူကတော့တခုခုလွှဲနေပြီပဲကျွန်တော်တို့ရဲ့မျက်စ
နေဝင်ရောက်ရှင်းပြမှာဖြစ်ပါတယ်ခင်ဗျာအမျိုးသားဒီမိုကရေစီအင်အားစု NDF ပါတီကလည်းနှုတ်ထွက်ပြီးတော့ NLD အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အဖွဲ့ဝင်ဖြစ်ခံယူလိုက်တဲ့လွတ်တော်ကိုယ်စားလှယ်ဒေါက်တာမြတ်ညာနာစိုးကို RFA ကတွားရောက်တွေ့ဆုံမေးမြန်းခဲ့ပါတယ်အပြည့်အစုံကိုကျွန်တော်တို့အဖွဲ့သားကိုကျော်မင်းထွန်းကတင်ပြထားပါတယ်ခင်ဗျာဖေဖော်ဝါရီလ20ရက်နေ့ကကျင်းပခဲ့တဲ့မျိုးသားဒီမိုကရေစီဖွဲ့ချုပ် NLD ရွေးကောက်ပွဲအောင်နိုင်ရေးအဖွဲ့သတင်းစာရှင်းလင်းပွဲမှာရွေးကောက်ပွဲအောင်နိုင်ရေးမှူးဖြစ်တဲ့ပါတီပြောခွင့်ရပုဂ္ဂိုလ်ဦးညံဝင်းကအမျိုးသားလွတ်တော်အမတ်တူဖြစ်တဲ့ဒေါက်တာမြတ်ညာနာစိုးကိုပါတီဝင်အဖြစ်လက်ခံပြီးလွတ်တော်ကိုယ်စားလှယ်တွေအောင်နိုင်ရေးမှာတာဝန်ပေးလိုက်တဲ့အကြောင်းကြေညာခဲ့ပါတယ်ဒေါက်တာမြတ်ညာနာစိုးဟာ2010ရွေးကောက်ပွဲမတိုင်ခင် NLD ပါတီကခွဲထွက်သွားခဲ့တဲ့NLD ခေါင်းဆောင်တချို့တီထောင်ခဲ့တဲ့မျိုးသားဒီမိုကရေစီအင်အားစု NDF ပါတီကကိုစားပြုပြီးရွေးကောက်ပွဲဝင်ရောက်အနိုင်ရခဲ့တဲ့မျိုးသားလွှတ်တော်ကိုယ်စားလှယ်တူဖြစ်ပါတယ်။သူဟာ NLD ပါတီတရားဝင်မှတ်ပုံတင်ပြီး NDF ပါတီကနှုတ်ထွက်ပြီး NLD ပါတီကိုဝင်ရောက်ဖို့လူသိထင်ရှားကြေညာခဲ့တဲ့မျိုးသားလွှတ်တော်အမတ်တူလည်းဖြစ်ပါတယ်။ကျွန်တော်ကမျိုးသားဒီမိုကရေစီအင်အားစုပါတီ NDF နေပြီးတော့တရားဝင်နှုတ်ထွက်ခြင်းကိုကျွန်တော်18ရက်ဒီဇင်ဘာ18ရက်2017ကနေပြီးတော့ကြာပြီးပါတယ်။နောက်ပြီးရတဲ့အခါကျတော့မြန်မာပြည်မှာဒီခွဲချုပ်ကိုတင်ပြလျှောက်ထားခဲ့တာကတော့ဇန်နဝါရီလ17ရက်နေ့2012ခုနှစ်ဇန်နဝါရီလ17ရက်နေ့မှာလျှောက်ထားခဲ့ပါတယ်။အဲ့တော့ဇန်နဝါရီလ28ရက်နေ့မှာခွဲချုပ်ကနေဖြစ်စစ်ပြီးတော့30ရက်နေ့မှာကျွန်တော်ပါတီဝင်ဖြစ်အတိမတ်ပြုခဲ့ပါတယ်။အဲ့ကျွန်တော်တို့အခုနေဖေဖော်ဝါရီလ20ရက်နေ့2012ခုနှစ်မှာတော့ဒီလာရှင်ရဲ့ဘွယ်ပြပါပြုလုပ်တဲ့အခါမှာဖွဲ့စည်းရနေပြီးတော့ဒီဦးကြီးတော့ဆွတ်တော်ကိုယ်တိုင်လက်ရှိအခြေအနေမှာတို့မူသားဒီမိုကရေစီအဖွဲ့ချုပ်အနေနဲ့ဒီဦးကြီးတော့ဆွတ်တော်ကိုယ်တိုင်ဖြစ်ဒီလာရှင်ရဲ့ဘွယ်မှာဒီလိုဖြစ်ပါတယ်NLD ပါတီကိုမုံရောက်ခင်က NDF နဲ့ NLD ပြန်လည်ပူးပေါင်းရေးဆောင်ရွက်ခဲ့ပေမဲ့မအောင်မြင်ခဲ့ဘူးလို့ဒေါက်တာမြတ်ညာနာစိုးကပြောပါတယ်။နိုင်ငံရေးပါတီများမှတ်ပုံတွေဤလေးတွေပြင်ဆင်ပေးခြင်းရှိလို့အဲ့ခါမှာကျွန်တော်မျိုးသားဒီမိုကရေစီအဖွဲ့ချုပ်နေတယ်ဘယ်လိုမှမှတ်ပုံပြင်ပေးတဲ့အခြေအနေမပေးလို့ပါ။ဒီခါမှာမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကဘုံလုံးဆောင်ဖော်ဝင်ချုပ်ကျွန်တော်တို့ဒီတော့နိုင်ငံရေးဆောင်ရွက်ဖို့အတွက်အောင်တက်တဲ့ဒီတော့ဆွေးနွေးတက်တမ်းနေပြီးတော့အမေရိကန်တွေဒီအများကြီးပါတီအင်ဒီယားကိုဖွဲ့စည်းပါတယ်။ဒါကြောင့်မလို့ကျွန်တော်ကအင်ဒီယားချင်းဆက်ပြီးတော့ဒီတော့ဆွေးနွေးကိုမြောက်ခဲ့တာဖြစ်ပါတယ်။ဒါပေမဲ့အင်ဒီယားဆိုတာကျွန်တော်တို့မိခင်ဒီမမိခင်ဖွဲ့ချုပ်ရဲ့စင်ပေါ်အဖွဲ့အစည်းဖြစ်ပါတယ်။အဲ့တော့ဒီနေ့ဒီမှာဒီမှာအဖွဲ့ကြီးဖြစ်တဲ့အမေရိကန်ဒီမိုကရေစီအဖွဲ့ချုပ်ကနိုင်ငံတော်မှာလည်းတက်တည်နေတဲ့အခါမှာအမေရိကန်ဒီမိုကရေစီအဖွဲ့ချုပ်ကပြန်လည်ပူးပေါင်းရေးကိုဆောင်ရွက်ဖို့ကျွန်တော်အင်ဒီယားပါတီတိုက်တွန်းဆောင်ရွက်ပေးပါမယ်။တောင်းရက်ပေးနိုင်ခြင်းရှိရတဲ့ကြောင့်ဒီအင်ဒီယားပါတီကနှုတ်ခတ်ပြီးတော့ဒီမှာဒီမိုကရေစီအဖွဲ့ချုပ်နဲ့ပြန်လည်ပူးပေါင်းဖို့ဒေါက်တာမြတ်ညာနာဆိုက NLD ပါတီကိုဝင်ရောက်ရတာဟာပြည်သူဆန္ဒနဲ့အညီဖြစ်တယ်လို့လဲဆိုပါတယ်။ဒီလူကောက်ကွေးမှာဒီလူလူကကျွန်တော်တို့မင်းပြီးခဲ့တယ်ဆိုတော့ကျွန်တော်တို့ကခမောက်တစ်စိတ်နှစ်သားနဲ့ရှင်ပြန်ရတာ။အဲကျွန်တော်တို့ပါတီရဲ့ခမောက်ပါတီလို့ကျွန်တော်တို့ပြောဆိုပြီးတော့ပြောနေတာ။အဲ့တော့ဒီလူလူကကျွန်တော်တို့ကိုမျိုးသားဒီမိုကရေစီဖွဲ့ချုပ်ရဲ့အဲဘောနော်မျိုးသားဒီမိုကရေစီအဖွဲ့ဝင်ဖြစ်တယ်ဆိုရဲအမှတ်နဲ့နော်
ပါပေးခဲ့တာဖြစ်ပါတယ်ဒီကြောင့်မလို့ကျွန်တော်တို့ကဟောက်ခံပြီးပြီးခဲ့တဲ့ပြည်သူပေါ်မှာသိသာရှိဖို့လိုပါတယ်ခမောက်အမှတ်ကြီးကိုအတုံးပြုပြီးတော့ရှင်ပြန်ခဲ့တာဖြစ်တဲ့အတွက်ကြောင့်မလို့ဒီနေ့အချိန်မှာတော့ကျွန်တော်ဟာမြို့သားဒီမိုကရေစီဖွဲ့ချုပ်ဖို့ပြန်လည်ဝင်ရောက်ခဲ့တာဖြစ်ပါတယ်ကြားပြရွေးကောက်ပွဲကိုဝင်ရောက်ရှင်ပြန်မှုအတွက်ပြင်ဆင်နေတဲ့မြို့သားဒီမို
ရက်တီနိုင်အောင်ကြိုးပမ်းသွားမယ်လို့လဲဒေါက်တာမြညာနာဆိုးက RFP ကိုပြောပါတယ်ခင်ဗျာနေပြည်တော်စပူတိရမြို့နယ်မှာလာမယ့်ဂျာဖြတ်ရွေးကောက်ပွဲကြရင်တက်ခိုင်ဖွံ့ဖြိုးရေးပါတီကိုမဲပေးချဖို့ထိန်းချောက်မှုတွေရှိနေတဲ့ဆိုပြီးသတင်းတွေထွက်ပေါ်နေပါတယ်အကြောင်းစုံကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်လွှတ်တော်ကိုယ်စားလှယ်လောင်းအဖြစ်စပူတိရမြို့နယ်ကနေရှင်ပြိုင်ရွေးချယ်ခံမဲ့ဒေါ်စနာမင်းနဲ့တွေ့ဆုံမိန်းမြန်းတင်ပြထားပါတယ်ရှင်နေပြည်တော်စပူတိရမြို့တော်မှာအစိုးရနဲ့နှီးဆက်တဲ့စီးပွားရေးလုပ်ငန်းရှင်တချို့ကသူတို့ရဲ့အလုပ်သမားတွေဝန်ထမ်းတွေကိုလာမယ့်ဂျာဖြတ်ရွေးကောက်ပွဲကြရင်ကျန်းခံရေးပါတီကိုမဲပေးရမယ်လို့ချင်းချောင်းနေတဲ့အကြောင်းဒေါ်စန္ဒမင်းကပြောပါတယ်။အမကသတင်းစားတယ်ဆိုတာတိကျတော့လာသေးတာပါ။အမရဲ့ဒုသီးမျိုးနယ်မှာ ACE ကုမ္ပဏီရှိတယ်ပေါ့နော်။ဒီ ACE ကုမ္ပဏီမှာလုပ်တယ်လဲဒီမားတွေကသူတို့ကိုပြောပါတယ်တဲ့။ဒီကျန်းခံပြည်ပြိုးရေးကိုမဲပေးပါ။အဲ့ခါဒီလိုသာကျန်းခံပြည်ပြိုးရေးကိုမဲမပေးဘူးဆိုလို့ရှိရင်ဒီမင်းတို့ဒီအလုပ်မှာမင်းတို့စက်မထားဘူးအားလုံးကိုအလုပ်ထုတ်ပြမယ်လို့ပြောတယ်လို့ဒီမှာလို့သတင်းလဲရရှိထားပါတယ်အဲ့ဒါတစ်ခုပေါ့နော်နောက်တစ်ခုကတော့ဒီပတောက်ဒေတာလို့ခေါ်တယ်တဲ့ဝန်ထမ်းအင်အားလို့ပြောပါတယ်ဒီဝန်ထမ်းအင်အားလေးရဲ့အနားမှာဝါးနဲ့စောက်ထားတဲ့ဒီမယုံလေးတစ်ခုရှိပါတယ်ဒီဒီမယုံကိုဒီဒီမယုံလေးကိုစီပင်ငါအရာရှိရမယ်ဒါပြီးတော့ဒီဒီမယုံကိုငါတို့သိမ်းမလို့ထားပြီးတော့ဒီလို့ကိုဓမ္မယုံအစ်ပြတ်ဆောက်ပေးမယ်အဲ့ဒီအတွက်တက်ခိုင်ကူကြီးကိုမင်းတို့မဲပေးရမယ်မင်းတို့မဲပေးလို့ရှိရင်ဒီငါတို့အနေနဲ့ဒီဓမ္မယုံကိုဆောက်ပေးမယ်ဆိုပြီးသာပြောတယ်ဒါကတော့ဒီဝေဒန်းတစ်ဦးအနေနဲ့ပေါ့နော်စီးပုဝေဒန်းတစ်ဦးအနေနဲ့မပြောဩစာသုံးပြီးတော့ဟိုနဲ့ဆက်စီယုံနေတယ်သူ့မှာမဲဆက်စီယုံမှုမရှိပါဘူးဝေဒန်းတစ်ဦးအနေနဲ့ဒါမပြောဩစာသုံးတယ်လို့ဒီမှာအဲ့ဒါကိုတော့ကြားသိခဲ့ရပါတယ်အချင်းထောင်အသီးသီးကနေပြန်လဲလွတ်မြောက်လာခဲ့ကြတဲ့နိုင်ငံရေးအကျဉ်းသားတွေထဲမှာ88မျိုးဆက်ကျောင်းသူဒေါ်စန္ဒမင်းလဲပါဝင်ပြီးသူဟာအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD လွတ်တော်ကိုယ်စားလှယ်အနေနဲ့နေပြည်တော်စပူတီရီမြို့တော်ကနေဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်။ကျွန်တော်ကတော့ဒီလိုလုံးကတော့ကျွန်တော်ကစိတ်ဆုံးလို့တောင်းတာပေါ့။ကျွန်တော်ဒီ85မျိုးဆောင်ကြပြီးတော့အောင်ကနေလွတ်လာတဲ့အချိန်မှာအောင်ကလို့ဒီနောက်နှစ်မှာဒီကလူသားဒီလိုပြည်ပြည်ထွက်တော့ကတော့ဒီမှာဒီဟိုဘဝနေပြီးတော့ပဲဒီမှာဒီသူစီတီမြို့နယ်မှာဒီလူလူတော်ပုံတွေနောက်ပြောက်နေနဲ့မရောက်ရှင်တဲ့ကြောင့်ပြည့်ရခဲ့တယ်အဲ့ဒါကြောင့်အဲ့ဒီသားဝင်းကိုဒီမှာလက်ခံခဲ့တယ်အဲ့ဒါကြောင့်လို့လည်းအခုဒီ2012မှာလုပ်တဲ့ဈာပြည့်ရေးကောက်ပွဲမှာမရောက်ရှင်တဲ့ဒီမှာဆုံးဖြတ်ခဲ့တယ်ဘဟုအစိုးရရုံးချုပ်တွေအများစုရှိရာမြို့တော်တစ်နေပြည်တော်မှာပါဝင်တဲ့စပူတီရီမြို့တော်မှာမဲဆန္ဒရှင်အများစုဟာဝန်ထမ်းတွေဖြစ်ကြပြီးတာမန်အရတ်သူအရတ်သားကအ ਨੇ စုဖြစ်ပါတယ်။ဒါကြောင့်အဲ့ဒီမဲဆန္ဒနယ်မြေမှာလက်ရှိအာဏာရကျန်းခံရေးပါတီကိုယ်စားလှယ်လောင်းတဲ့ရှင်ပြိုင်မဲ့ NLD ကိုယ်စားလှယ်ဒေါ်စန္ဒမင်းရဲ့အမြင်သဘောထားကဘယ်လိုရှိပါသလဲ။ဒီရှင်ပြိုင်တဲ့
แม้ชินใจในกาลมาเสร็จเหมือนว่าสร้างขึ้นนี่แม้နိုင်ငံတကာကလည်းစောင့်ရှိနေသူဒီဒေတာကိုလည်းနေပြီးတော့လည်းနာပြီးတော့စောင့်ရှိနေဖွဲ့ရှိမှာပါအဲ့တော့သူတို့အနေနဲ့လည်းတရားမျှတပြီးတော့သူတရားမျှတာတွေရေကောက်ပွဲကိုလုပ်ပေးမယ်လို့ပြောထားတဲ့ဖြစ်တယ်ဒါမှမဟုတ်ကျမတို့ယုံကြည်လို့ရဲရဲဝဲဝဲနဲ့မြို့သားပြည်သူတွေဖြစ်ကြပါဒီနေ့ကြီးတော့လင်းလို့နေမှာဝင်ရောက်ရှင်းတယ်လို့သုံးပြခဲ့တာတ
ပြည်တွင်းပြည်ပကဝေဖန်ခဲ့ကြပါပေမဲ့အခုလာမယ့်ဂျာပြရွေးကောက်ပွဲမှာအစိုးရကသူပြောတဲ့ဂရိအတိုင်းတရားမျှတလိမ့်မယ်လို့ထင်မြင်တဲ့အကြောင်းဒေါ်စန်တာမင်းကပြောပါတယ်။မြေပြေမှာဝင်ရောက်ရှင်တိုင်းမယ်ဆိုရင်တော့ဒီမရဲ့အခုလက်ရှိကတော့ငခုအခုတော့မင်းသားနဲ့ပြီးတော့စေရင်ဆက်သေးတာဘူး။မြေပြေရတော့2018ရွေးကောက်ပွဲလို့မှာတော့မြေပြေမှာ ဒူးရေ17000ပဲနေပိုင်မျိုးကြီးကထောက်ပေါင်းနဲ့ရှင်းအောင်ရှိပါတယ်အဲ့ဒီမှာတော့ဝန်ထမ်းကြီးကနေတောင်ရှင်းအောင်ရှိပြီးတော့စာမန်ရပောင်းကြီးကအကောင်းနဲ့ရှိပါတယ်ဒါပေမဲ့လို့ဒီဝန်ထမ်းကြီးရှိနေတဲ့နေရာမှာဝင်ရောက်ရှင်းတိုင်းဒီမှာမနိုင်ဘူးလို့ဘယ်လိုပြောနိုင်လဲဝန်ထမ်းကြီးရဲ့အခုဝန်ထမ်းကြီးရဲ့အမြင်တွေရောဘယ်လိုပြောနိုင်လဲဝန်ထမ်းဆိုတာကလည်းစာမန်ကြီးတွေရပါပဲ
ဒီလိုရဲ့အနာကမှောင်ပိတ်နေတဲ့သူတို့ရဲ့ဘဝတွေကိုသူတွေကရှေ့လျှောက်ဦးကြီးဆောင်ရွက်ပေးနိုင်မှာလဲဆိုတာဝန်ထမ်းတွေအကောင်းထဲမှာဆုံးဖြတ်ပြီးသားဖြစ်နိုင်မှာလဲအဲ့ဒါကြောင့်လို့ဝန်ထမ်းတွေရဲ့နေရာမှာတတ်နိုင်သူတို့ရဲ့အသေးငါပဲနိုင်မယ်ဆိုတာမှားပါတယ်ဒီမှာတို့အမျိုးသားဒီမိုကရေစီထိုးထုတ်တာပေါ့ဘာဖြစ်လို့မနိုင်နိုင်ရမှာနိုင်နိုင်ပါလဲ ခုဆက်လက်ပြီးတော့ဂျာဖြတ်ရွေးကောက်ပွဲမှာ New National Democracy Party ကနေဝင်ရောက်ရှင်ပြိုင်မဲ့ Hip Hop ဆိုတော့ရတခေါ်ကိုရဲမင်းသိန်းနဲ့တွဲဆုံမြန်မြန်ကကိုထုတ်လင်းပေးမှာဖြစ်ပါတယ်ခင်ဗျာအခုလာမဲ့ဂျာဖြတ်ရွေးကောက်ပွဲမှာ New National Democracy Party NNDP ကနေဝင်ရောက်ရှင်ပြိုင်မဲ့ Hip Hop အဆိုတော့တဖြစ်လေမြမရိုးရာစုကာရေးတိပြိုင်ပွဲတွေမှာလဲအဆိုပိုင်းမှာရွှေစုတစိတ်တွေစုခိုးနိုင်ခဲ့သူလဲဖြစ်တဲ့အဆိုတော့ရတခေါ်ရဲမင်းသိန်းနဲ့သူနေထိုင်တဲ့အိမ်မှာပဲတွေ့ဆုံခဲ့ပါတယ် ခုခီတာလောကကနေနိုင်ငံရေးလှုပ်ရှားမှုဘက်ကိုပြောင်းလဲလာတဲ့ပတ်သက်ပြီးနိုင်ငံရေးကိုလွတ်လပ်စွာလုပ်ကိုင်နိုင်သလားဆိုတာနဲ့ဘယ်လိုနည်းနဲ့လုပ်နိုင်မလဲဆိုတာတွေကိုအခုလိုပဲရှင်းပြခဲ့ပါတယ်အခြေအနေရက်ကအရင်အတက်ဆိုင်တော့အများကြီးပြောင်းလဲလာပါပြီအများကြီးလည်းပွင့်လဲလာပါပြီလွတ်လပ်နိုင်ငံရေးလို့ရကြနေပါပြီအများကြီးမှာရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်မှုအတွက်မဲဆွယ်စည
ก็ตัดแต่ตะกตัววนๆตั้วผีวนชื่ออ่ะมั้ยไอ้วนๆอ่ะเนี่ยมาลูกก็ผีออกมาเว้ยวนๆอ่อนเนี่ยตัดลงอ่ะมั้ยนอกไปอเปญอ่ะนี่ก็ที่เอาอ่ะเฉยแท้ๆตัวอ่ะหมดเว้ยเนี่ยอเปญอ่ะนี่ก็เจ๋งวนตัดฉินเนี่ยตะกตัวตัดฉินเนี่ยดูชื่อมั้ยส่วนแล้วอเปญเยอะพอตัวบ่เนาะไอ้ดูเนี่ยไอ้ตะกตัวปะสันตวินพี่แล้ว อ่อแอนทรัสวินพีเลยอ่ะเจ๊ขึ้นชื่ออ่ะมั้ยตูอ่อวันตูตัดบ่เนาะช่วยกับป่วยมาอนันยาชื่อแกยินหลွတ်တော်มาบลูกกิสสาฤကိုอู้ซาเปပြီးတော့လောက်ไก่ဆောင်ရွက်သွားမလဲဆိုတာကိုလဲဆက်လက်ပြီးဥပမာပေးပြောကြားသွားပါသေးတယ်အဲ့တော့ကျွန်တော်တို့ဒီမှာလက်ရှိဖြစ်နေတာဘတ်စကာပြည်တနာပေါ့เนาะဒီလိုပြောကြတာကျွန်တော်အာဆီယံ2013မှာလဲအာဆီယံပွဲတွေပါလဲလွှတ်တော်မှာဆိုတော့အခုအာဆီယံဥက္ကဋ္ဌလဲ
ရမှာလေနောက်ပြီးတော့လက်ရှိရန်ကုန်မြို့မှာလက်ရှိဖွဲ့ထားတဲ့ဈေးစနစ်ကိုပါဘောနော်ပုံစံတိတ်မကြပါဘူးကျွန်တော်တို့ရန်ကုန်မြို့ကမန်းလေးနဲ့ရှင်မယ်ဆိုစနစ်တိတ်မကြပါဘူးအဲ့ရန်ရန်ကုန်မြို့မှာတက်စီလိုမီတာတက်တာမအောင်မြင်ပါဘူးဖုံးမတရားစနစ်မဖြစ်နိုင်ပါဘူးဒီလိုလက်တွေ့မကြတဲ့ဟာမျိုးကြီးရှိနေပါဘောနော်အဲ့တော့အနောက်ဘက်ကားကိုလည်းပုဂ္ဂလိကပေးပြီးကက်ကလေးနဲ့ကျွန်တော်တို့ကက်ဘက်ကက်ထရိတ်အဲ့လိုမျိုးယထာစီရဲ့ကက်ကလေးပေါ့နော်ကားစီရဲ့ကက်ကလေးအဲ့လိုမျိုးလေးပေါ်လာစေချင်ပါတယ်နောက်တက်တော့တက်တာရှိစေချင်တယ်အခုဆိုတက်ကြည့်လိုက်ပါအခုကန်တာတွေဟိုဟိုင်လက်တွေအဲ့ကားတွေကလူတင်တဲ့ကားမဟုတ်ပါဘူးအဲ့ကားကကုန်တင်ကားတွေပါကုန်တင်ကားတွေကိုခုံရပြီးလူတင်နေတာဖြစ်ပါတယ်အဲ့လိုကိစ္စမျိုးတွေကနေတူကလူခွင့်ရချိုးပေါက်ခံနေရတာပဲလို့ကျွန်တော်ယုံကြည်ပါတယ်။အရင်တော့ပါတီနိုင်ငံရေးကိုလုတ်ကင်ခဲ့ခြင်းမရှိဘဲနဲ့အခုအချိန်ကြာမှလုတ်ကင်မှုဘလို့အကြောင်းနေကြောင့်ဆန္ဒဖြစ်ပေါ်လာတယ်လဲဆိုတာကိုရှင်းပြရမှာတော့အရင်တော့ပါတီနိုင်ငံရေးကိုလုတ်ကင်ခဲ့ဘူးခြင်းမရှိပါဘူး။ဘာကြောင့်လဲဆိုတော့နိုင်ငံလုတ်ချောင်းလုံးဝမရှိပါဘူး။ကျွန်တော်တို့မျိုးဆက်ကတင်းတက်ခံထားတဲ့ပုံစံမျိုးပါရှိပါတယ်။
အဲ့ဒီအတင်းဖွဲ့ဖွဲ့တာရောပါရောလူငယ်တော်တော်များများဟိုဟာဘောနော်ကြောက်တတ်ကြပါတယ်တော်တော်များဘာလို့လဲဆိုတော့ကျွန်တော်တို့အရှိကကျွန်တော်ဆက်နှစ်ကွာတယ်ကျွန်တော်အရှိကဂျန်နရေရှင်ကိုကျွန်တော်အကဲခရပါတယ်အဲ့ဒီသူတို့ရဲ့အရှိမှာဖြစ်ခဲ့တဲ့ကိစ္စတွေကျွန်တော်တို့ဒီဘက်ကျွန်တော်တို့ဂျန်နရေရှင်ဘက်ကိုတော်တော်လေးကိုကြိုးစားအောင်လို့ကျွန်တော်ရှိကြပါတယ်လူငယ်တော်များအများနဲ့သက်ဆိုင
ကျွန်တော်နိုင်ငံရေးဆိုင်ရာကိစ္စရပ်တွေမှာဘယ်လိုလေ့လာပါဝင်ဆောင်ရွက်မယ်ဆိုတာသူစဉ်းစားထားပုံကိုတော့အခုလိုပဲပြောပြသွားပါတယ်ကျွန်တော်လို့ချင်တဲ့အချက်ဟောပေါ့နော်အချက်၁၀ချက်ဆိုပြီးကျွန်တော်ရေးချက်ရှိပါတယ်အဲ့ဒီချက်၁၀ချက်ခရီးရဲ့ဟာတွေကိုကျွန်တော်တော်တော်များများကျွန်တော်နေ့ကျွန်တော်ဟန်နေပေါ့နော်သူကြီးနားရဲ့ရအောင်စိတ်ရှိလက်ရှိနဲ့ကျွန်တော်အတန်းတူကြိုးစားပြီးတော့လုပ
ောင်ဘာတွေလောက်ဆောင်မလဲဆိုတာကိုတော့သူဦးစားပေးထားတဲ့အစီအစဉ်တွေအတိုင်းအခုလိုပဲရှင်းပြသွားပါတယ်ပြဿနာတွေကအများကြီးရှိရအောင်နော်အခုလက်ရှိလည်းပြောနေကြဒီဆင်းရဲမွတ်တင်မှုပတ်ရောပြဿနာကိုနိုင်ငံတော်အဆင့်အထိကိုသူတို့စူးစမ်းနေကြပါတယ်မှန်ပါတယ်ဆင်းရဲမွတ်တင်မှုကပြဿနာတစ်ခုဆိုမှန်ပါတယ်ဒါပေမဲ့အဲ့ဒီတခြားသောအနောက်ခံ background အကြောင်းအရာတွေလည်းအများကြီးရှိပါသေးတယ်အဓိကအကြောင်းကတော့လက်ရှိကျွန်တော်မြင်နေရတော့ဆန့်ရှင်ပါပဲဆန့်ရှင်ကတော့အဓိကလောဆယ်မှာတော့ပေါ့နော်အစိုးရကတော့ပြပြမသွားတော့တည်ကြတယ်။ဘယ်စိုးရမှမပြဘူးဆန်ရှင်ကဒါပေမဲ့တည်ကြပြည်သူလူထုကတော့တော်တော်ဒုက္ခရောက်တယ်။ဘာလို့ဆိုအလုတ်ကံရှိရော။အထူးသဖြင့်လူငယ်တွေအတွက်လူငယ်တွေအနာဂတ်ခွင့်လန်းတော်တော်လေးကိုခွာဖြစ်ပါတယ်။အာမခံချက်မရှိဘူးနော်မရှိမရဖြစ်တယ်။ဒီပွဲရဘူးပွဲရပြီးတဲ့အထိလုတ်ကံလုတ်လက်မဲ့အများကြီးပဲ။ရတဲ့ပွဲရတယ်တကယ်အာမခံချက်မရှိဘူး။ PPO လေးတွေပြေးလိုက်တဲ့တဘောမျိုးနှစ်သိမ့်လိုက်တဲ့တဘောမျိုးငါပွဲရထားတာပါလားဆိုပြီးတော့နှစ်သိမ့်ပြီးတော့တကယ်ပညာရောတက်လာဆိုမတက်ဘူးကျွန်တော်စာရည်ရောတင်နေရတာအဲပညာစာရည်ကိုရအောင်နော်ပြီးခဲ့တဲ့ရက်ပိုင်းအတွင်းနိုင်ငံရေးအကျဉ်းသားကူညီရေးအဖွဲ့တွေကလက်ရှိအကျဉ်းချနေစေနိုင်ငံရေးအကျဉ်းသားတွေရဲ့မိသားစုတွေကိုတွားရောက်ကူညီခဲ့ကြပါတယ်အကြောင်းဆုံးကိုတော့ကျမတို့ရဲ့သတင်းတောက်ကိုထွန်းထွန်းကတင်ပြထားပါတယ်ရှင်အကျဉ်းထောင်သေးသေးမှာကြန့်ရှိနေသေးတဲ့နိုင်ငံရေးအကျဉ်းသားတွေရဲ့မိသားစုဝင်တွေကိုအားပေးတဲ့အနေနဲ့နိုင်ငံအကျဉ်းသားများဟောင်းဖွဲကနေပြီးဖေဖော်ဝါရီ26ရက်နေ့ကရန်ကုန်မြို့မှာရှိတဲ့နိုင်ငံအကျဉ်းသားမိသားစုဝင်တချို့ထံသွားရောက်တွေ့ဆုံပြီးထောင်ဝင်သားပြည်သူတချို့ကိုညှိခဲ့တယ်လို့သိရပါတယ်။ရန်ကုန်မြို့တာမွေးနဲ့တင်ကန်းချင်းမြို့နယ်မှာရှိတဲ့နိုင်ငံအကျဉ်းသားအောင်၅ဦးရဲ့နေကိုသွားရောက်ခဲ့ကြတာဖြစ်ပြီးဒါကပထမဆုံးအကြိမ်ဖြစ်ပါတယ်။နိုင်ငံအကျဉ်းသားမိသားစုတွေအိမ်တွေကိုလိုက်လံပြီးတော့အားပေးမယ်ဂုဏ်ပြုမယ်ဒီလိုအားပေးဂုဏ်ပြုခြင်းသည်အတွင်းထဲမှာရှိနေတဲ့ရဲဘော်တကယ်ချင်းနေနဲ့ကျွန်တော်တို့နဲ့တထက်သေးဖြစ်နေတယ်လက်စိတ်တော်နဲ့ဖြစ်နေတယ်သူတို့ကိုကျွန်တော်တို့မိတ်မထားဘူးသူတို့အမြဲတရိယာနေတယ်သူတို့ကိုကျွန်တော်တို့ကလွတ်မြောက်ရေးအတွက်ကိုဒီမှာတင်တယ်တယောက်ကြံသည်အထိဆင်းရဲမရှိအမြန်သူတို့ကိုအတွက်ကိုတိုက်တော့တောင်းဆိုနေမှာဖြစ်တယ်တော်ရောက်အားပေးခဲ့တဲ့ထဲမှာကိုအောင်နိုင်ကိုအေးမင်းဖြူကိုအေးအောင်ကိုရဲစော်ထိုင်းနဲ့ကိုဖြိုးဝေအောင်တို့ရဲ့မိသားစုဝင်တွေဖြစ်ကြပြီးစအုပ်ခောက်ဆွဲကြောက်နှုတ်မှုဘူးတွေကိုထောက်ဝင်သာပေးနိုင်ဖို့အတွက်ကူညီခဲ့ကြပါတယ်နှုတ်နှုတ်တို့ရှိတာပေါ့လက်စိတ်ထဲမှာရှမ်းသာမှုရှိတာပေါ့နော်တူအား20ကျော်ပေါ့တူအား20ကျော်ပေါ့20ကျော်ဟုတ်တယ်20ကျော်20ကျော်မှ9နှစ်ရောက်တယ်ပေါ့တော့ခိုင်လိုက်လေလေလက်စိတ်ထဲမှာနှွေးထွေးမှုဖြစ်သွားတယ်စိတ်ပီတိတို့ကိုဖြစ်တယ်ခံစားမှုပေါ့မြန်မာနိုင်ငံအကျဉ်းထောင်သေးသည့်မှာနိုင်ငံရေးအကျဉ်းသားတွေကြန့်ရှိနေဆဲဖြစ်ပြီးအတီးပြုတ်ပြီးနိုင်ငံရေးအကျဉ်းသား300နဲ့စီစီဆဲနိုင်ငံရေးအကျဉ်းသား439ဦးရှိတယ်လို့ထိုင်းနိုင်ငံအခြေစားရဲ့နိုင်ငံရေးအကျဉ်းသားများကူညီဆောက်ရှောက်ရေးအသင်း AAPPB ရဲ့ဂိမ်းကဏ္ဍများရသိရပါတယ်။အောက်တစ်ချက်တဲ့ဝင်အနေနဲ့ပစ္စည်းလေးတွေကိုလည်းတွားပြီးတော့ကျွန်တော်တို့ပေးရပါတယ်။ကျွန်တော်တို့စုစုစည်းစည်းနဲ့ဆက်လက်ပြီးတော့နိုင်ငံရေးအကျဉ်းသားများအားလုံးအမြန်ဆုံးလွတ်မြောက်ဖို့အတွက်ကိုလှုံ့ရှားမှုတစ်ခုအနေနဲ့နိုင်ငံအကျဉ်းသားအဟောင်းများကနေပြီးတော့အပတ်စဉ်တနေ့နေ့နေ့တိုင်းကိုဆက်လက်ပြီးတော့လွတ်မြောက်ရေးအတွက်တိုက်တွန်းတောင်းဆိုသွားမှာဖြစ်တဲ့ခုလိုအားပေးမှုမျိုးကို88မျိုးဆက်ကြားသားကောင်းဆောင်တွေကလည်းအဖြစ်အောင်တနေ့ကနေလှူရှာမှုအမည်နဲ့အလားတူလှူဆောင်လျက်ရှိပါတယ်ခင်ဗျာဒီညအတွက် RFA ရုပ်မြင်သံကြားအစီအစဉ်တွေလည်းဒီမှာတင်ပြဆုံးပါပြီခင်ဗျာကြည့်ရှုကြတဲ့အတွက်ပရိသတ်အားလုံးကိုအထူးကျေးဇူးတင်ရှိပါတယ်မင်္ဂလာပေါင်းနဲ့ပြည့်စုံတဲ့ညချမ်းဖြစ်ပါစေရှင်